ဒီဗီဒီဘက်ကပြန်ကြိုဆိုပါတယ်ကျွန်တော်ဒီနေ့ဆွေးနွေးရတဲ့အကြောင်းအရာက mobile phone တွေလက်ကင် phone တွေသုံးဆမှုတွေများလာတယ်ဒီအတွက်ကောင်းကျိုးဆိုးဖြစ်တွေပါရှိလဲအကျိုးသက်ရောက်မှုတွေပါရှိလဲဒီအကြောင်းဆွေးနွေးနေတာဖြစ်ပါတယ်အဲ့တော့ဥဆောင်ဆွေးနွေးသူတွေကိုဆက်ပြီးဆွေးနွေးနေတာဆရာရက်ရှန်ပြောခဲ့သူပေါ့နော်ဒီပေါ်မှာလူငယ်တွေအတွက်ဆိုရင်ညဉ့်ညံတဲ့အရာတွေကြည့်လို့ရတယ်နော်ဒီတက်ငယ်ရွယ်သူတွေမကြည့်တဲ့ဟာတွေနော်သူအလွယ်တကူမိဘကလည်းမသိဘူးအလုပ်တွေရှုပ်တယ်အဲ့တော့ဒီကြည့်လို့ရတယ်အစိတ်တော့ဖြစ်စေတဲ့အကြောင်းအရာတွေစာတွေရှိနိုင်တယ်ဒီဘာသာရေးဆွေးနွေးတွေရေးတာကိစ္စတွေလုံဆောင်ရေးကိစ္စတွေရှိနေတယ်။ဒါတွေကျွန်တော်တို့ဘယ်လိုထိန်းရအောင်။အာကျွန်တော်တို့ပန်းစကားဆိုတဲ့လှုပ်ရှားမှုတစ်ခုလုပ်တယ်ပေါ့နော်။သူကတော့အဓိကဒီအင်တာနက်ပေါ်မှာမုန်းတရားတွေပွားများစေတဲ့ဇာတ်တွေကိုဖျော့ချပေးနိုင်မှုအတွက်ရည်ရွယ်ပြီးတော့လုပ်တဲ့လှုပ်ရှားမှုတစ်ခုပေါ့။တယောက်နဲ့တယောက်ကြားမှာဟိုမုန်းတရားပွားစေမဲ့ဇာတ်ပြောတဲ့ဟာကမကောင်းဘူး။ဒီပန်းစကားကိုပဲပြောတင်တယ်ဆိုတဲ့ဟာမျိုးတွေနောက်ပြီးတော့internet ပေါ်မှာရှိနေတဲ့လူတွေဒီလိုစကားတွေကိုခံနိုင်ရှိလားဒါမျိုးတွေကမဟုတ်ဘူးဘလိုမျိုးတွေဖြစ်နိုင်လဲဒီပေါ်မှာရှိတဲ့စကားတွေအကုန်လုံးကမမှန်ဘူးဆိုတဲ့အားတွေကိုဒီအသိပညာဘိုင်းတွေဘက်ကိုကျွန်တော်တို့ကအများကြီးပို့ပြီးတော့ဦးစားပေးပြီးတော့လုပ်ဖြစ်တယ်ဟုတ်တော့ဒီကလေးတွေအတွက်ဟိုရုပ်တံတွေဘာရောကြည့်ရင်တော့ဒီ parental control ပေါ့နော်ဒီမိဘတွေကနေပြီးတော့ထိန်းချုပ်လို့ရတဲ့ကိစ္စတွေရှိဒီ online ကြတော့ဟောဒီ telephone တွေကြတော့လူကြီးတွေသုံးတဲ့ mobile phoneလူကြီးတွေကသူတို့ထည့်ကျင်တာတွေထည့်ထားတယ်သူကြည့်ကျင်တဲ့ဗီဒီယိုတွေထည့်ထားပြီးတော့ကလေးတို့ပေးဆော့လိုက်တယ်ကလေးကဖွင့်ကျင်တာကိုဖွင့်ကြည့်ကျင်တာကိုကြည့်ဒါတွေကိုဘယ်လိုထိန်းချုပ်လို့ရလဲအခုနကခုပြောသလိုပဲပေါ့ဟိုရှေ့ကဂိမ်းဆက်တွေမှာလည်းလေ parent pet ဟိုမိဘတွေအတွက် control လုပ်လို့ရတဲ့ setting တွေပါပဲเนาะအပြင်အစင်တွေပါအဲ့ကနေပြီးတော့ဒီဂိမ်းဆက်ကိုဒီနာရီနဲ့ဒီနာရီကြာပဲ activate လုပ်ထားတယ်အဲ့လိုမျိုး technology နဲ့ပေါ့ထိန်းချုပ်လို့ရရတယ်လူတယောက်ရဲ့အပြုမူ behavior ပေါ့ဒါမှမဟုတ်ကျွန်တော်သူတို့လုပ်တာပို့ပြီးတော့ smart ဖြစ်မှာပေါ့เนาะဘိုးကောင်းတာပေါ့ဆယ်ဒီဘာသာရေးအစွမ်းရောက်ကိစ္စတွေမုန်းစကားကိစ္စတွေဒါတွေကျွန်တော်တို့ဘယ်လိုထိန်းရဆိုရမှာတာဝန်ရှိတယ်တို့တော့အစိုးရတစ်ခုတည်းနဲ့လည်းမပြီးဘူးပေါ့လူတိုင်းမှာတာဝန်ရှိတယ်ပေါ့ဒါပေမဲ့တစ်ခုကျွန်တော်ဖောက်ပြောလိုက်ရရင်ဒီအစိုးရအရာရှိတွေကိုယ်တိုင်ဒီ Facebook မှာရှိနေကြရှိနောက်ပြီးတော့ကျမတို့ဒီလှုပ်ရှားမှုလုပ်တယ်ဆိုလို့ရှိရင်လည်းဟိုအခုကဒီ online offline နှစ်ခုလုံးလုပ်တာပေါ့နော်ဘာဖြစ်လို့လုပ်ဖြစ်လဲဆိုတော့အဓိကကျမတို့ကအစိုးရဥပဒေမထုတ်စေချင်ဘာဖြစ်လို့လဲဆိုတော့လက်ရှိအချိန်တွေမှာရှိနေတဲ့ဥပဒေတွေတော့မှအစိုးရဟိုမကောင်းတဲ့ဘက်မှာပို့ပြီးတော့အသုံးချတာနည်းနည်းများတယ်လीနော်မကောင်းတဲ့ဘက်မှာဆိုတော့ဥပမာကျမတို့ဒီ electronic transaction act လိုမျိုးတွေဒါရင်နဲ့ဒီနိုင်ငံရေးသမားနိုင်ငံရေးဟိုလုံနေတဲ့လှုပ်ရှားနေတဲ့သူတွေကိုအကျဉ်းချလိုက်တာမျိုးတွေအဲ့တော့ကျွန်တော်တို့ကဥမာဒီအစိုးရကဒါဥပဒေတစ်ခုထပ်ပြီးတော့ဒီ hate speech တွေကိုတားမြစ်ဖို့အတွက်လှုပ်လိုက်မယ်ဆိုရင် तू ကဘယ်လောက်ထိအောင်ကောင်းတဲ့ဘက်မှာအတုံးချမလဲဆိုတော့ကျွန်တော်တို့ကဟိုအရှိမတာလကရေးရှိနေခဲ့တော့မယုံရဲဘူးဖြစ်တယ်ပေါ့နော်အဲ့ဒါပေမဲ့သွားတော့လို့ပေါ့ဟိုဒါအစိုးရမှတောင်းစီရမှန်တော့မှန်ပါလေဒါဥပဒေပိုင်းဆိုင်ရာကျွန်တော်တို့ mobile phone တစ်လုံးရှိပြီဆိုရဲဒီထက်မှ sync တစ်ခုဆိုတာရှိနေတာဒါပေမဲ့သူတို့တွေရဲ့ marketing ကကျွန်တော်တို့ဓာတ်တွေကိုပုံသုံးဆွဲဖို့ဓာတ်ရဲ့အကောင်းကျိုးတွေပဲသူတို့ကအဆက်လုပ်နေတယ်သူတို့ရဲ့ media တွေမှာကျွန်တော်တို့ဓာတ်ဖြင့်ဒီလိုလုပ်ပါတယ်ဆိုတဲ့ဟာမျိုးတစ်လုံးမှမပါဘူးသူတို့ရဲ့စီးပွားရေးအတွက်ပဲလုပ်နေတာကျွန်တော်တို့လည်းအကုန်လုံးကလည်းလုံးဝမှာပဲလက်ကန်ဖုန်းဝန်ဆောင်မှုပေးနေတဲ့ company ကိုယ်တိုင်ကိုယ်တိုင်ကလည်းလုံးဝမယ်အနောက်အစိုးရ MPD ဒီအစိုးရပို့ဆိုးတယ်ခုနကမိုင်းကျန်တာပြောခဲ့တာဆိုတော့ဘာပြောခဲ့လဲဒီလက်ကန်ဖုန်းသုံးဆွဲတာတွေကဒီနေ့ခင်မှာစကားပြောရုံနဲ့မဟုတ်တော့ဘူးဒီ online ပေါ်ရောက်လာတယ်ဈေးဝယ်တယ်တခြားသတင်းတွေဖတ်တယ်မျိုးစုံသုံးနေပေါ့အဲ့တော့ဒီပုံမှာဒီအမျိုးသမီးတွေကိုဓာတ်ပုံတွေယူတယ်နောက်ပုံတွေပြောင်းတယ်စော်ကားမော်ကားတယ်ဒီဖုန်းနံပါတ်ကိုဆက်သွယ်ခေါ်လို့ရတယ်ဘာညာရှောက်လို့တော့ဒါတွေကိုကျွန်တော်တို့ဘယ်လိုတားဆီးကြလဲဒီအသိပညာပိုင်းတွေဘက်မှာလည်းတိုးတက်လာဖို့လိုအပ်မယ်လို့ကျွန်မထင်တယ်ဒီတစ်ခုသုံးတယ်ဒီဟာရဲ့အားနည်းချက်ကဘာလဲအားသာချက်ကဘာလဲဥပမာဓာတ်ပုံတစ်ပုံတင်တာအစဒီပုံကိုနောင်ခါမှာနောင်တရမယ်ဆိုတဲ့ပုံမျိုးဆိုရင်တခါတည်းမတင်နဲ့ပေါ့နော်နောက်တစ်ခုကလေဒီဖုန်းကဒီဘယ်လိုပြောမလဲဒီမိဘပဝင်းကျင်အတိုင်းဝိုင်းအကုန်လုံးနဲ့လွတ်နေလောက်တဲ့ထည့်အောင်လူတွေမှာဟိုအရန်ကိုဆွဲလန်းနေရဲ့ခံဟိုယောဂလိုမျိုးပေါ့နော်ဆွဲလန်းမှုပြဿနာတစ်ခုကလည်းရှိနေကျွန်တော်တို့အခုဆိုအရန်ခက်စားလာတဲ့စကလုံးတစ်လုံးရှိရပေါ့နော် FOMO လို့ခေါ်တဲ့ FOMO Fear of Missing Out ပေါ့တစ်ခုခုလွတ်သွားမှာကိုမရှိတဲ့အချိန်မှာတရားဥပဒေကတစ်ခုခုတင်လိုက်မှာဒါမှမဟုတ်ကိုဖြစ်နေတဲ့ဟာတွေတစ်ခုခုကိုကိုများမသိလိုက်မှာစိုးရိမ်တာမျိုးတွေအဲ့လိုမျိုးဟာတွေကြောင့်မလို့မလို့မတင်တဲ့တဲ့ပုံတွေလည်းတင်တယ်မြေးတဲ့တဲ့စာတွေလည်းအဲ့လိုပဲတ냐စီကနေပြန် share လိုက်တဲ့ဟာတွေလည်းရှိရပေါ့နော်ဒီ online ပြောပါအောင်ဒါတော့ကျွန်တော်ဒီ online မှာပေါ့နော်ကျွန်တော်အလိန်ခံရတာတွေဒါမို့လိန်နေကြတာတွေ online ကနေပြီးဈေးကြောင်းပြီးတော့တကယ်တမ်းကျတော့ပစ္စည်းကောင်းကောင်းမပေးဘဲနဲ့ပတ်စံပို့ယူလိုက်တာတွေဒါမျိုးတွေကကျွန်တော်တို့ cyber crime လို့ခေါ်မှာ digital security လို့ခေါ်တာဘယ်လိုကာကွယ်နိုင်လဲဒါပြောရမယ်ဆိုရင်ပထမမင်းနာပြောခဲ့တယ်ပေါ့စောသေးတယ်သူတို့သူကတော့ပြောသွားတယ်ပေါ့လေဒီ law တွေထွက်တာဒါမဲ့ဒါကကျွန်တော်တို့တီထွင်တဲ့လူအပိုင်းဆိုရင်ဆိုရတယ်ဥရီတွေထုတ်တာထက်ကိုဟိုကောင်းတဲ့ဘက်မှာမသုံးမနဲ့မကောင်းတဲ့ဘက်မှာသုံးမအောင်စိတ်မှုတွေပေါ့အဲ့ပေါ့
တချိန်ကျရင်ကဲယူလေးဟိုသူကပြောင်းလဲမှာပေါ့ကျွန်တော်တို့ participate မလုပ်ရတဲ့အချိန်ကျမှသူတို့ထုတ်လိုက်ရင်ဘယ်လိုလုပ်မလဲအခုချိန်မှာကျွန်တော်တို့ CSO NGO တွေကဒါကိုကျွန်တော်တို့ရဲ့အတန်နဲ့ကျွန်တော်တို့တကယ် activity လုပ်ပြီးတော့ရေးမယ်ဆိုရင်ရောကျွန်တော်တို့ခွင့်ရည်မရနိုင်ဘူးလားကျွန်မဆိုလိုခဲ့တာကျွန်မစောသေးရလို့ပြောတာမဟုတ်ဘူးเนาะအရှိမတာတကားရရှိခဲ့တော့သူတို့ထုတ်ခဲ့တဲ့ထုတ်လာမဲ့ဥပဒေတွေကိုကျွန်မတို့ကမယုံရဲဘူးဒီဟာကြီးကိုမကောင်းတဲ့ဘက်မှာအသုံးချလိုက်ရင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းနေပေါ့เนาะမဲရလာလို့ကြောက်တာသူက Iran လိုမျိုး Facebook ကိုဘန်းလိုက်တာ Google တရုတ်လိုမျိုး Google ကိုဘန်းလိုက်တာ Gmail ကိုဘန်းလိုက်တာလို့အဲ့လိုမျိုးလူခွင့်ရတာမန်လူတယောက်ရမယ်အခွင့်အရေးတစ်ခုဆုံးရှုံးသွားမှာသူတို့ကကြောက်တာအဲသူတို့ကဒီလူဆိုးကို compress လုပ်မဲ့ law တွေတော့ကျွန်တော်တို့ကလူကောင်းဆိုလို့ရှိရင်ပေါ့နော်အသားကြီး၄သားကြီးပေါ့နော်လူဆိုးလုံးမဲ့ compress လုံးမဲ့ law ထုတ်လိုက်လို့ရတယ်ဒါပေမဲ့လူကောင်းမှာပါပါမဲ့ law တွေမျိုးကြောက်တာဒါပေမဲ့ဥပဒေဆိုတာကျွန်တော်တို့ပြည်သူကိုအခြေခံတာလေပြည်သူကလုံးဝမဲ့ဥပဒေလေသူတို့ရေးဆွဲကြတယ်ရေးဆွဲလို့မရဘူးဒီဥပဒေကိုကျွန်တော်တို့ကိုယ်တိုင်လုပ်မယ်ဆိုတော့အခုသူတို့တွေလောက်ကြတယ်ပေါ့နော်ဥပဒေပြင်ဆင်တဲ့အပိုင်းတွေရေးပြင်ဆင်ရေးဆွဲတဲ့အပိုင်းတွေရှိတယ်အဲ့မှာလည်းအဖွဲ့အစည်းတွေခေါ်ပြီးတော့ဟိုဥပဒေမူကြမ်းဆွဲတဲ့အဖွဲ့တွေလည်းရှိသလိုဘာထပ်လုပ်သေးလဲဆိုတော့ဒီ public consultation ပေါ့နော်ပြည်သူအမြင်ကိုယူပြီးတော့သူတို့တွေကိုထပ်ပြီးတော့အကြံပေးနိုင်တဲ့ထောက်ပြနိုင်တဲ့ဆိုတဲ့အခွင့်အရေးတွေပေးတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ဟိုဒါမျိုးကြတော့သူတို့ကအရန်ကိုကြကြပြပြန်လူတည်သွားမလုပ်လိုက်ဘူးဥပမာဒီပြီးခဲ့တဲ့ electronic transaction act တို့ဘာလို့ပြန်ပြင်ဆွဲတဲ့အချိန်မှာ public consultation ခေါ်တယ်ကျမတို့တွေဆိုရင်အရန်ကတ်မှတည်တယ်နောက်တစ်ခါကျတော့ကျမတို့စီကနေပြော consultation တွေယူတယ်ယူပြီးသွားရင်သူတို့ဘလိုမျိုးprocess เนี่ยลงนี่แหละบลาที่ review ลงပြီးတော့ဒီပေးလာတဲ့အကြံတွေကဘယ်နှခုလောက်ကိုထည့်သွင်းစဉ်းစားပြီးပြီလဲဘယ်နှခုလောက်ကိုပြင်ပြီးပြီလဲဘယ်နှခုလောက်ကတော့ပယ်ချလိုက်တယ်ဆိုတဲ့ဟာမျိုးပုံမှန်လေးလေး process တစ်ခုနေနဲ့ပြည့်ပြည့်စုံစုံရှိတော့ဆက်ပြီးတော့ကျွန်တော်ဆွေးနွေးစာတစ်ခုရှိတာဒီနေ့ခင်မှာဒီသတင်းစာတွေကြားနေတဲ့ magazine တွေကပုံနှိပ်ပြီးတော့ထုတ်ဝေနေကြတယ်ရောင်းချနေကြတယ်ဒါကိုတချို့သတင်းစာတွေဆိုစတင်ပြီးကူးပြောင်းနေပြီဒီ digital သတင်းစာပေါ့ online ကနေဖတ်လို့ရအောင်တယ်လီဖုန်းပေါ်ကနေဖတ်လို့ရအောင်ဒီလိုတစ်ဆင့်ကူးပြောင်းနေဒါတွေကဘယ်လောက်တွင်ကျလာလို့ရှိလေအခုတော့0တော့အဆင်မပြေသေးဘူးသူရေရှည်ကတော့ဒါကတော့ကိုတော့မယ်လမ်းကြောင်းပဲတချို့တရားကပြောင်းကိုပြောင်းအောင်မှာဆိုတော့ဒါရှိလာမှာပဲတို့တော့တကူကျွန်တော်တို့စိုးရိမ်တာကောင်းတာကျွန်တော်တို့ကဒီလိုပြောတဲ့ခါမှာ copyright ပေါ့ copyright ကမူလဖန်တီးရဲ့စာရေးဆရာတို့ဘာလို့ပိုင်သလားသို့မဟုတ်ဒီစာဆောင်ကပဲပိုင်သလားဒီကိစ္စတွေကရှိဖို့တော်တော်လေးလုံးဝတော့ကျွန်တော် copyright ကိစ္စပါလား copyright ကိစ္စပါလားအဲ့တော့မှတ်ရနော်ဒီသတင်းစာတွေဒီစာသင်းစာတွေရောင်းဖို့အဆင်ပြေပါမလားအလုပ်ဖြစ်ပါမလားဟုတ်တည်င်းစာနဲ့ပတ်သက်တယ်ဆိုရင်တော့ကျွန်မအမြင်အရဆိုရင်တော့ဟိုကောင်းတဲ့ဘက်ကတော့မြင်တယ်ဥပမာဆိုလို့ရှိရင် 11 လို့ဟာမျိုးသူတို့ဖုန်း SMS ကနေပြီးတော့ subscribe လုပ်ပြီးသတင်းတွေယူလို့ရတယ်ဒါဆိုလို့ရှိရင်ဥပမာကျွန်မတို့ဖုန်းလိုင်းမိတယ်ဒါပေမဲ့သတင်းစာတွေမရောက်တဲ့နေတွေမှာဆိုရင်အနည်းဆုံးဒီဟာလေးကနေပြီးတော့ဖတ်လို့ရနိုင်တာပေါ့နော်ဆိုတော့ကျွန်မကတော့အဲ့ဒီဘက်ပိုင်းကတော့ကောင်းတဲ့ဘက်ကတော့ media တွေ digital ပေါ်ရောက်တဲ့ကိစ္စ channel တော်တော်များများပေါ့နော်အဲ့ channel တွေ archive လုပ်ပြီးတော့digital platform တွေလုပ်တဲ့ platform တွေရှိရဲအဲထဲမှာပါဟိုတိတာဟာမျိုးရိုးရလေးလိုဟာမျိုးပေါ့နော်သူတို့ဆိုလောကွာ copyright တယ်ပဲအဲဒီ channel light ကပေးတဲ့ဒီ content ပေါ့နော် content ကိုသူတို့ကတရားဝင်တောင်းခံတယ် contract တွေချုပ်တယ်ပြီးတော့မှအဲ content ကိုယူတယ်သူတို့ခွင့်ပြုတဲ့ content ပဲပေါ့ပြီးတော့သူတို့ထက်ဆောမတင်ဘူး digital ပေါ်မှာတော့နောက်ကြိုင်မှာဖတ်ရမယ်မြန်မြန်ဖတ်ချင်တယ်ဆိုရင်တော့စိုင်းသွားရွယ်ဒါပေမဲ့ဒီသတင်းကိုပေါ့လောက online မှာကြိုက်တဲ့အချိန်မှာပြန်ဖတ်ချင်တယ်ဆိုလို့ရှိရင်တော့ဒီ website မှာဖတ်လို့ရတယ်သူတို့ကဘယ်လိုပြင်ပြီးတော့ပတ်စံရှာရလဲပေါ့နော်သူတို့ရဲ့ economy ပုံစံကြတော့ကြောင်ညာနဲ့ရှာကိုလိုင်းကြီးရောဖြစ်လို့ရမှာဘလောက်ဒီအလားအလာတွေကောင်းလာမယ်ဒါမှမဟုတ်ကျွန်တော်အချိန်တစ်ခုစောင့်အောင်လာဒီစီးပွားရေးပေါ့လေဒီနိုင်ငံစီးပွားရေးနဲ့ဒီလိုမျိုးတိုးတက်မှုမရှိဘူးဆိုရင်တော့မကောင်းဘူးပေါ့တစ်ဖက်မှာသူတို့က resource မရှိပဲဒါတွေကိုလုပ်မပြေးနိုင်ဘူးလေဟိုဒါကိုရှေ့ free နေနဲ့နောက်သွားတော့လို့လောက်တောင်မှဟိုရေးရှည်ဆိုတာရှိသေးတယ်လေဒါပေမဲ့ဒါကအဆင်ပြေသွားမယ်ကိစ္စတစ်ခုလို့ထင်တယ်နောက် mobile သုံးဆွဲသူများလာရင်တော့ကျေးဇူးတင်ပါတယ်တော့ဥဆောင်ဆွေးနွေးသူတွေနောက်ဆုံးမှတ်ချက်မပြောခင်ပြည်ထောင်စုအပေါင်းဆွေးနွေးခွင့်တယောက်နှစ်ယောက်တော့ရနိုင်ပါသေးတယ်။အပေါင်းဆွေးနွေးမဲ့သူရှိပါသေးလား။ဟုတ်ရှိပါ။အဲကျမကိုယ်တိုင်ကတော့လေအဲ့ဒီ PDF တွေပါဖြတ်တာအမှန်တမ်းပြောတိတ်အားမတန်ဘူး။ဟိုညီမဒီ Facebook လည်းတုံးတယ်ဒီ Digital Media တွေလည်းအခုကြည့်ရပေါ့နော်။ဒါပေမဲ့ဆက်ကူဟာကင်ဖတ်တာဆောက်ကင်ဖတ်တာ။ဟုတ်ကဲ့ညီမတကယ်စာတန်းအတွက်လိုအပ်တဲ့ပညာစာတန်းတွေဆိုညီမတကယ်ပတ်စံအကုန်ခံပြီးတော့ print ထုတ်ပြီးပဲဖတ်တယ်။ဟုတ်လားဆိုတော့လေဟိုဘယ်လိုပြောမလဲတခုခုတကယ်အရေးကြီးတဲ့ဟာဆိုတက်ခေါင်းနဲ့မရောက်သွားဘူး။ဟိုအပြော်ဖတ်လောက်ဆိုတော့အော်ဆိုပြီးဖတ်လိုက်တယ်ပေါ့နော်ဒီနိုင်ငံခြားစာတန်းတွေဘာလဲဆိုလို့ရှိရင်ညီမအဲ့ဒါဟို print ထုတ်ပြီးပဲဖတ်လိုက်တယ်ညီမကိုယ်တိုင်ခဲတဲ့လေးနဲ့ပေါ့နော်အော်ဒီနေရာမှာတော့ तू ကဒီလိုလိုပြောသွားတယ်ဒီလိုအဲ့လိုအဝိုင်းဝိုင်းဒီချောင်းစုံလေးနဲ့ဖြတ်ဖြတ်ခတ်ပြီးတော့ငငယ်လေးကအဲ့လိုလုံးမလဲဟိုစာကြည့်တတ်တယ်ပေါ့နော်ဟုတ်ပြီမြို့မှာရှိတဲ့လူတွေဖြစ်ဖြစ်ခြေလက်တော်မှာရှိတဲ့လူတွေဖြစ်ဖြစ် mobile phone ကတော့တဖြည်းဖြည်းတူတူသုံးလာတယ်သုံးလာဆိုသူလူမှုဘဝတွေတကယ်ပြောင်းလဲအောင်ဆောင်ရံဆောင်ရံလေးတွေရှိတယ်ဒါတွေလိုက်နာရမယ်အချိန်လေးတစ်ခုယူရမယ်အဲ့တော့ဒီနေ့ဆွေးနွေးပွဲကနေစပြီးတော့တို့တကူအတိတော့မှတ်ချက်စကားတခွန်းစင်းနဲ့ကျွန်တော်တို့မိကိုချုပ်အောင်
နှစ်ချက်တော့ပြောချင်တယ်ပေါ့နော်ပထမတစ်ချက်ကကျမတို့တုံးနေတဲ့ပစ္စည်းတွေတုံးနေတဲ့ဝန်ဆောင်မှုတွေရဲ့အားနည်းချက်တွေအားသာချက်တွေနဲ့သဘောတရားတွေနောက်စီမင်းစီကံလိုက်နာတဲ့ ethic အပိုင်းတွေပေါ့နော်အဲ့ဒါတွေဟာဒီကိုနံပါတ်၁လေ့လာတဲ့နယ်ပေါ့နော်နောက်တစ်ခုကကျတော့ဘာလဲဆိုတော့ဒီအထူးအဖြစ်ကတော့ဒီ mobile ဟို application developer တွေကိုကျမကဟိုအကူအညီတောင်းချင်တာပေါ့နော်အကူအညီတောင်းချင်တာဆိုတော့ဟိုပုံမှန်အဖြစ်ကျမတို့တွေအခုကရင်းနေကြရဆိုများအထူးအဖြစ်က social app တွေပဲများရတယ်လေဟို chatting ထိုင်တဲ့ဟာတွေစသဖြင့်တခုခုခံစားချက်တွေကိုရေးလို့ရတဲ့ဟာတွေပဲများရတယ်ဒါပေမဲ့ကျမတို့ရဲ့နိုင်ငံမှာရှိနေတဲ့ဒီတန်း90ကျော်သောလူတွေအပြောင်းအလဲဖြစ်ဖို့အတွက်ဒီ civic app တွေပေါ့နော်အဲ့ဟာလေးတွေလည်းကျမတို့အများကြီးရေးစေချင်ပါတယ်နိုင်ငံတကာမှာဆိုရင်လည်းဒီ mobile for agriculture mobile for health mobile for education စသဖြင့်အများကြီးသူတွေလုပ်နေကြတဲ့ဟာတွေရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေလည်းကျမဟိုလုပ်စေချင်ပါတယ်ဒီတော့အဲ့တော့ mobile application ရေးရလို့မှာပူတာဝန်ရှိပါရဲ့ကိုနိုင်ငံစီဝဲလူမှုရေးပညာရေးချမ်းမှိုင်းတိုးတက်မှုတွေရှိလာအောင်အဲ့လိုမျိုး app တွေရေးရတာတွေရှိပါတယ်ထွက်မလာတာပါအဲလေသမားတွေအတွက်ထုတ်ထားတဲ့ app တွေရှိပါတယ်ဘာလို့ထွက်မလာအဲ့ဒါ monopoly ရတနေရှုပ်ပါတယ်အဲ hackathon တစ်ခုလောက်တယ် hackathon တစ်ခုမှာ app ရေးကြတယ်ပြီးတော့အဲ့ထွက်လာတဲ့ app ကိုပေါ့နော်ဘယ်လိုထုတ်ကြမလဲဆိုတော့ monopoly တနေရှုပ်တယ်စီဝဲအကျိုးများတွေပါလာတယ်ဘယ်လိုပတ်စံထည့်မလဲဘယ်လိုအဲ့ဒီဘိုင်းမှာကျွန်တော် developer တွေကဒီလောက်တာညံ့တယ်ဗျာပြီးတော့ mobile phone နဲ့ပတ်သက်ပြီးတော့ကျွန်တော် developer တယောက်အနေနဲ့ရော user တယောက်အနေနဲ့ရောကျွန်တော်ပြောရမယ်ဆိုရင်တုံးကြပါလေးလာပါသူများရဲ့ဘာလုပ်နေလဲလိုက်ကြည့်ပါအလိမ်မခံရပါစေနဲ့ဒါပြောပါအဲကျွန်တော်ကတော့နှစ်ခုပေါ့သုံးတဲ့လူနဲ့ဒီသုံးဖို့ပေးတဲ့လူပေါ့သုံးတဲ့လူကတေးကြတယ်သူတိတဲ့လူလည်းတိသွားမယ်ဒီကျိုးလှုပ်လို့နားလည်ပြီးတိတဲ့လူဒါပေမဲ့အများစုကကျွန်တော်ထင်တယ်တိတော့တိမယ်အငဲချင်းတော့ဒါပေမဲ့သူတို့တိတိနေပဲစောစောလို့တခုတော့ခံရလိမ့်မယ်ပေါ့ဟိုမှားတာတော့ကောင်းနောက်ဒီဆိုရှယ်မီဒီယာတခု impact လေးတခုတော့ဖြစ်သွားလိမ့်မယ်ဒါပေမဲ့အဲ့ဒါကို share ပါဘေးကိုပြောပါ။နောက်ပေးတယ်လို့ပေးတယ်လို့ဆိုတာအများကြီး။နောက်ဒီ device ကိုပေးတယ်လို့ပုံပေးတယ်လို့ဆန်း။သူက rules and regulation ပေါ့။ဒီဟာဈေးအရန်တက်တာ။ဘာကြောင့်ဒီဟာတွေကဘယ်လိုဆိုးရိုးရှိသလဲ။ဒါဘာဖြစ်လို့နည်းနေလဲ။ဒါကိုသူသိရမယ်။နောက်ဘယ်မှာအဲ့အလေးချင်းထုံးငါပြီလား။ရောင်းတဲ့လူကသူပစ္စည်းကောင်းမှလည်းမကောင်းမှလည်းဆိုးကျိုးပါရှိတယ်။ငါဆိုတော့ကောင်းကျိုးပဲပြောပြီးကြောင်းကြတာ။အဲအဲ့ဒါပြောတာ။အဲ့ဒါလုံးဝမရှိဘူး။နောက်တစ်ခုကဒါထက်ဒါကိုတောင်းရှိတယ်လို့အစိုးရ။အစိုးရကလည်းစောစောသူတို့ကိုယ်တိုင်အောင်တနင်္ဂနွေလုံးချုံတဲ့မီဒီယာနေရောဒီသူတို့ရဲ့ဆက်သွယ်ရေးကွန်ရက်တရားနေရောသူတို့လုံးဝဒါကိုထိတိကျအောင်မလုပ်ဘူးစီဝါရေးဆန်တဲ့ message တွေဟိုဟာတွေပဲသူတို့ပို့ရင်ပို့မယ်ဒီဟာမျိုးသူတို့လုံးဝ motivate လောက်တာလည်းမရှိဘူးအဲ့ဒါကိုကျွန်တော်လုပ်ဖို့တိုက်တွန်းနေကျေးဇူးတင်ပါတယ်ဆရာဒီ mobile phone သုံးချက်အပြင်သူဘဝဟိုပညာရှင်နဲ့ပညာရှင်မှာဒါမှမဟုတ်လုံရန်ကန်ကန် career မှာဆိုတဲ့လုံရန်ကန်ကန်မှာတိုးတက်လာအောင် web phone ကနေပြီးတော့ပညာရှင်ရှာလို့အများကြီးရတယ်ဆိုတော့အမှန်ပါတယ်ဘလို့ရှာရမလဲဆိုတာကြတော့လေလူရန်သိဖို့မလွယ်ဘူးအဲ့လိုမျိုးတွေကိုလူငယ်တွေတက်ထောက်ပံ့ပေးတဲ့ information တောင်ပေါ့ကြ knowledge ထီအောင်တွားလို့ရအောင်လုပ်ဆောင်ပေးတာတို့ဒါမှမဟုတ်လေဟိုဟောပြောတာတို့ဆွေးနွေးတာတို့အဲ့လို message တောင်တို့ပြောတဲ့ digital certificate မြောင်းဟုတ်ကဲ့အဲ့လိုမျိုးကိုအစိုးရကလည်းလုပ်ပြီးမှတာဝန်ရှိတယ်တို့တော့အစိုးရကြီးအကူလို့မရအောင်ဒီဘက်ကလည်းလုပ်ပြီးစီးခြင်းနဲ့ဖုန်း mobile phone ကိုင်းတဲ့လူငယ်တွေကလည်းဒါကိုအလေးနဲ့ထားပြီးဟိုစိတ်ထဲမှာထားပြီးကြိုင်မယ်ဆိုတော့ကျွန်တော်တို့ဟိုတိုးတက်မှုရတော့နိုင်ပါကျေးဇူးတင်ပါတယ်ဦးဆောင်ဆွေးနွေးသူတွေအားလုံးကျေးဇူးတင်ပါတယ်ဦးဆောင်ဆွေးနွေးသူတွေမှတ်ချက်စကားလိုပဲ Digital Artics ကိုတပ်ပိုင်ခိုင်းအမြင်ကိုကျွန်တော်ကြည့်ကြအောင်ဗျာ။ဘာပဲပြောကျွန်တော်နီးပညာတော့ဟိုးရင်ခေတ္တကနေဒီဘက်တည်းကဒါပြောင်းလဲလာ Medium တစ်ခုအနေနဲ့ကျွန်တော်တို့အသုံးပြရအောင်ဖြစ်တယ်။ဒါပေမဲ့အဲ့ Medium တစ်ခုကို Medium တစ်ခုထဲမှာနှိမ့်ယုတ်မသွားဘဲနဲ့ Medium အပြင်ကနေပြီးတော့အသုံးပြဖို့ပဲဟိုကျွန်တော်အဲ့ဒါလေးရောကြိုက်တယ်ပေါ့နော်။ကျွန်တော်အဲ့ဒါမျိုးတော့အဆင်ပြေ။အဲ့တော့ကျွန်တော်ဒီမှာဘယ်ခေတ်ပဲရောက်ရောက်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီ age တွေဘယ်လိုပဲပြောင်းပြောင်းကျွန်တော်တို့လောကမှာတော့နှမျိုးပဲရှိပါဗျာ။ဖန်တီးသူနဲ့ဖြက်စီးသူဒီနှမျိုးပဲရှိပါ။အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တပိုင်ခါပါ။ဒီနေ့ကျွန်တော်ဆွေးနွေးခဲ့တဲ့အကြောင်းအရာကတော့ mobile phone လက်ကင် phone တွေသုံးဆွဲခြင်းအပြင်ကောင်းကျိုးတွေပါရှိလဲဆိုးဖြစ်တွေပါရှိလဲအကျိုးသက်ရောက်မှုတွေပါရှိလဲဆိုတာကိုဆွေးနွေးခဲ့ကြတာဖြစ်ပါတယ်အချိန်တိုင်းတရာဒီနားမှာပဲအဆုံးသတ်ရမှာဖြစ်ပါတယ်ဒါပေမဲ့ဒီအကြောင်းကလူတိုင်းက mobile phone သုံးလာနိုင်တဲ့ခေတ်ဖြစ်တဲ့အတွက်ပြောစရာတွေကတော့အများကြီးရှိနေဦးမှာပါပဲပြောစရာတွေရှိသေးတယ်ဆွေးနွေးစရာတွေရှိသေးတယ်ဆိုရင်ကျွန်တော်ရဲ့ Facebook ကိုကျွန်တော်ရဲ့ DBB debate ကို Facebook မှာရှာပြီးတော့ဆက်လက်ဆွေးနွေးလို့ရပါတယ်ဒါမှမဟုတ်ကျွန်တော်တို့ရဲ့ website ဖြစ်တဲ့ dbbdebate.net မှာလည်းဝင်ကြည့်လို့ရပါတယ်ဆွေးနွေးလို့ရပါတယ်ကျွန်တော်ရှိကိုစာရေးခြင်းနဲ့ဆိုရင်တော့ debate@dbb.no ကိုစာရေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကမျိုးသားထပ်ပါ